ma. Bang de chin nai lu jano ma pyo ri ba. Abil le sa ro. A chin ko pyo pi lo dabou ti. Ani dabou ko dabai ji shin pya pyo pya ti pya pi lo a chin ta nai lo yu bi ti lo ya ba le. Okay. Dai mae jano ala. Ani a chin ni ga. Ani ta nai twen ko 4 5 6 bu pi yang ti jin lo ba khamya. Ma ba. A chin ga ya da ma ho de twa chaung. Dabai ji pyo shin ti ma le lo ba. Ha. Ho bi no. Ha. Kain na ja ma lu. Lu yin tu shin naw pe pyo me khamya. Ma ba. Dei ti chin ba ti chin le lu jano praitat ko jano ga ထူးထွေပြောပြစရာမလိုပါဘူးအစိုးလေးကြိုင်သိပါလိမ့်မယ်မှန်ပါအဲဒီအတိကိုကျွန်တော်ဗာတိပြတာလဲဆိုတော့ရွှေဦးခင်ဗျားဆရာချင်းလဲဆိုတာသိကြင်မင်းနောက်ကနေလိုက်ဆွေးကြည့်လိုက်ဟုတ်ကဲ့စိတ်ကူးတဲ့ကနေလိုက်ဆွေးကြည့်လိုက်ဟုတ်ပြီမင်းစိတ်ကူးတဲ့မှာပေါ်လာလို့ရှိရင်ဒါဗာတိချင်းမှာတော့နောက်ကနေဖြီးပြီးလို့ရတယ်နော်မှန်ပါပရိသတ်တော့ကျွန်တော်ဒါဗာတိချင်းမှာလို့ပြောပြီးမတီးသေးပါဟုတ်ကဲ့နောက်ကနေကျွန်တော်တီလုံးတဲ့ကိုလိုက်ပြီးတော့စိတ်ကူးတဲ့ကဆွေးကြည့်လိုက်စမ်းပါဟုတ်ပြီအစိတ်အကွက်ဒီကောင်းလေးလို့ဟုတ်အချင်းကိုတိကွက်ပြအောင်ကျွန်တော်ကိုယ်တိုင်ဖန်တီးထားဟေးนี่ไปเลยเสียပြောတဲ့ออง28บาทหึครับเนี่ยเบ้เนี่ยออง28บาทมาลงว่ะเอาล่ะอาทิชินเนี่ยติจันซินซาจ้ามาหอบอ๋อติป้อล่ะพี่เสียบ่าเหรอบ่าดิฉิจูแม่4ตะกวนอ่าฮะเมี้ยติล่ะอีล่ะกว่ะหิอ๋อติล่ะบ่ครับเนี่ยไอ้นูอ่ะติลงไต่ท่าแล้วดิเนี่ยไม่ပြောมากูเมี้ยอะไรจ้ะเนาะงาตะแตอัชแคว่ล่ะกว่ะดังนั้นเมี้ยตูใส่กูได้มาเมี้ยห่ออีบ่ห่ออีนอกกานี่ตู้ๆเล็บไลฟ์สู้จิไลสู้จิอ่ะเปลี่ยนติจ้ะครับအင်းပြေးလားပြေးရစရာဒီထက်ပြေးအောင်ကျွန်တော်တိပြအောင်မယ်နောက်ကနေစရာလာခဲ့နော်ဝင့်နေတော့ပြိတ္တကမမြင်ရဘူးလေဟုတ်တယ်ကျွန်တော်နောက်ကိုလာခဲ့ပါမင်းပေါ့နောက်ထိုင်ကြီးနေစရာကြီးဆိုတော့လူကြီးမှတ်နေမှာဆိုလို့လူငယ်တင်မအောင်ငယ်လေးရှိသေးတယ်ဟုတ်ပြီနော်ဟုတ်ပါကျွန်တော်ဆွနိုင်တဲ့တခြင်းကဒါအစုံတော်ကိုလမ်းမိုးရဲ့ချစ်ကျုံးမယ်လေတကွန်းလို့မြည်ရပါတယ်မှန်ပါမိုးမြင့်ရတဲ့မန်စိမ့်နေပြန်ဝေးတဲ့လေတကွန်းလေးကိုကြည့်ကဟုတ်ပြီနော်ဟုတ်ဒါကိုပလန်တိုင်းလို့တိပြလိုက်တာပါခင်ဗျာတစ်ခေါက်ပြန်တီးဦးမယ်ကွာတင်မောထားမနော်ဟုတ်ပြီရှင်းပါလေနော်ရှင်းပါချင်းကိုတိကျွက်ဖြစ်အောင်ကျွန်တော်ကိုယ်တိုင်ဖန်တီးလိုက်တာပါဟုတ်အစ်အကွက်ဖြတ်တော်ဒီမပေါ့လိုက်ပါပါဟုတ်တယ်နော်ဟုတ်ဒါဆိုရင်ဒုတိယပိတ်ကြံသေးတယ်ဟုတ်ဆရာဗါတယ်ဝေးဟင်းလဲတမင်ခင်တွေရွှေပွေတဲလီနေမယ်ဒါကိုကျွန်တော်ကဗလာဆိုင်လို့ဟာဆိုင်ကိုမြိုင်မှကြိုက်ပါတယ်ဆိုတဲ့ပြိတ္တအတွက်တိပြကြံပါတယ်ဟုတ်ဗလာဆိုင်နားတော်နေနေရာမှာတချို့ကလက်စွမ်းပြကြိုက်တယ်တချို့ကအဆူကြိုက်တယ်တချို့ကအစ်အကွက်ကြိုက်တယ်ဟုတ်ပါတချို့ကဆိုင်ဆိုမြိုင်မှကြိုက်တဲ့ပြိတ္တပါသေးတယ်ဟုတ်ဟုတ်လေဟုတ်တယ်နော်မြိုင်မှကြိုက်တဲ့ပြိတ္တအတွက်ကြတော့ကျွန်တော်ဒီလိုတိပြဘယ်လိုပါလိမ့်လေတဲ့တဘောပါခင်ဗျာဟုတ်ပန်းမကြီးတွေလင်းကွင်းကြီးတွေစီတူတွေနဲ့မြိုင်မှာဟာလားဒီတက်မြိုင်တာတော့မရှိတော့ဟုတ်ပါပါပြိတ္တတောင်နားမခံနိုင်မှနေမှာဆိုလို့အတန်ကျတဲ့ဒီနေ့ရှော့တယ်တိမဲမြန်မြန်တိဘာလို့တို့ရှေ့ကစကားတွေပြောနေနောက်ကမှရွေးနေတာမြင်လားအလားဟုတ်လားအခုတင်မကောင်းနောက်စီပါကြောက်ပါခင်ဗျာဟောခေါင်းကြီးနဲ့ခုတ်မိလိမ့်မယ်တိမဲမြန်တိရောရွေးတာကိုမင်းနောက်ပါနောက်နေနဲ့ဆိုမလုံနဲ့ဒီခေတ်ကဘာဆီတုံတုံမရတော့လေဟောဒီနှစ်ခုဘာမှလုံမနေတော့ဘူးသွားပြင်းလဲမရတော့ပြောင်းနေတာပဲကျွန်တော်ဂျပန်သွားဖို့စီစဉ်နေပါတယ်ဟုတ်ပြီနော်ဗီဇာတင်ပြီးသားပါဂျပန်ဘာလို့ပါသိန်း1000လောက်တော့ရင်းထားပါဟာမင်းတို့ဒီလောက်ပြောလို့လို့ဘယ်လူရှင်တို့နဲ့တွေ့တွေ့ဒီနှစ်ဖူးကြောင့်ပြောလို့လို့မလို့ကျောက်ကဂျပန်ထိသွားပြီဆိုင်နှစ်ဖူးနှစ်ဖူးဆိုင်မလို့ဂျပန်သွားဆိုင်ဟာမဆိုင်ပါနဲ့ဆရာလေဘာလို့တော့တိတိုင်းလေးလာပါတယ်ဟာဘာလို့တော့ဟာတို့ရတဲ့
ตอนนั้นมาใช้แต่เนี่ยไอ้ไหนเขาเลยใช้แต่เนี่ยไอ้ไหนจ้าเดี๋ยวมันเลยไม่ได้อะไรทั้งปวงเนี่ยจีจินลุยจีจินลุยได้จ้าเสียเสียจ้าเดี๋ยวมันไม่ได้อะไรทั้งปวงจีจินลุยบ้าทั้งปวงนี่ด้วยยังจ้าจ้าเสียเสียจ้าเดี๋ยวมันไม่ได้ไม่ยังบอกว่าอ๋อไม่ใช่เสียกูไม่รู้ไม่ยังได้ไม่รู้ไม่รู้นะเสียจ้าเราไม่ยังตัวเอ้ยเสียเสียเลยลุยไปตัวเอ้ยไหนมาสิเลยไปดูมาเลยไม่ยังบอกว่าอ๋อไม่ใช่เสียกูไม่รู้ไ
ตาบ่อะเปียมาลาจิเลยบ่เนเนบ่บ่าเนาะจี้เปียวชิดตัวเนาะชิบาดีเลยอะเปียนบ่ซุเลยอะเปียมาจี้เนี่ยบ่ละตงอะยักกะปูดีอะยักกะเลยอะปูนี่ขึ้นจิได้เลยเราไปชิเลยอ้ายกะเอ้าละตองบ่ปูบ่าอะยักกะเลยอะปูดีเด้เพียนเลยกาวดีเด้ก็บ่ฮู้แล้วตัวอะติชาจิเด็ดๆลีตัวจะกะดากะดาเนี่ยเพียนกาวคลีเนี่ยอะลามะลามะจี้เนี่ยเด้โดนละมาโลบ่าเนี่ยเอ้าเด้อบ่ได้ยะชิวครับเนี่ยอะติจี้ออกครับเนี่ยเวฮินเลยตะเมคินเลยชว
ဟုတ်ပြီဗျာဟုတ်ပြီမလားဟုတ်တရားမေတ္တာဘုရားကျွန်တော်တို့ကအလူမှာကပတ်စံတွေအများကြီးပြီးထားတာဗျာဟုတ်ပြီဗျာဒီနေ့တော့ဝိုင်း50ငါးသိမ်းမပြီးကျွန်တော်တို့ဒီနေ့မရဟုတ်ပြီနော်ခင်ဗျာတို့နဲ့လူမွေးတော့ရှိတာပေါ့ဗျာဒါပေါ့အဲ့ဒီကလေးကဘာပြောတယ်မှတ်တော့ဟုတ်ပြီဗျာ ဒီမှာဟုတ်ဗျာတို့ကျွန်တော်လိုက်ချင်လို့လို့ကျွန်တော်တိတ်နေဆယ်ပဲပြပါဆိုကြကြမှာအဲ့ဒီကြောင့်မှာစာချုပ်ဖြစ်ပြီပေါ့ရှော့ပါဦးနဲ့အော်တိတ်နေဆယ်ကိုရှော့ခိုင်းတော့ရှော့ခိုင်းနေတာအဲဒါဆိုလဲလုံးမနေတော့ဘူးကွာတောင်တော့ရောက်ကပြီးရောအရင်ပွဲတွေကလည်းရက်တွေတိုက်နေတာမအားတူတော့အဲကိုစိုးမင်းတို့အလူမှာကျွန်တော်အလကားလာတိပဲဆိုကြကြမှာစာချုပ်ပြီရှော့ပါဦးအဲ့ဆိုကျွန်တော်ဆို
ဒီနေ့ကျွန်တော်တို့ရဲ့ပွင့်တဲ့လီနေမယ်ကြိုးကုန်ပြီပေါ့ဒီကုန်လေးရဲ့ကျွန်တော်ကိုယ်တိုင်ဖန်တီးလိုက်တဲ့ဒီကောပါခင်ဗျာဟုတ်ဆိုင်းကိုမြိုင်မှကြိတ်ပါလေဆိုတဲ့ပြည့်တဲ့အတွက်ဒီလိုလာနေဘယ်လိုပါလေဒါ ရှင်းပါတယ်နော်ရှင်းပါပြီဒါကကော့တာဘိုက်ကလေးကိုမြိုင်မှကြိုက်ပါတယ်ဆိုတဲ့ပြည့်တဲ့အတွက်ထိပြလိုက်တာမြိုင်မြိုင်လေးနောက်ဆုံးတပိတ်ကြံသေးတယ်ဟုတ်လားတတင်းကမြင့်မာတာကိုဟုတ်တယ်နော်အစ်တာဝရဝေးတွန်းလို့တဲ့မောင်ကျူးလေးနဲ့လီတကူလေးရဲ့အဲ့ဒါကိုကျတော့အစ်ကွက်ကဒီလိုပြောင်းပါဘယ်လိုပါလဲဆရာ ဟုတ်နဲ့နေအောင်တီးရမှာ ရှင်းပါတယ်နော်ရှင်းပါဒါကတချင်းစုံမပြခင်မှာကျွန်တော်ကအစ်ကွက်အဖြတ်တောင်းနေတိပြတာပါဘလာဆိုင်သဘောတရားဒီကမြေမာရာကိုအစ်တော်ဗရဝေးတွန်းလို့တဲ့မောင်ကျူးလေးနဲ့လီတကူလေးရဲ့ဒါကိုတိပြလိုက်တဲ့သဘောဟုတ်နောက်တစ်ခေါက်လာအောင်မယ်နော်မှန်ပါကဲဘလာဆိုင်အစ်ကွက်အဖြတ်တောင်းမှာနားစင်ကြပါလို့ဆိုတဲ့ဦးကြီးများအတွက်လက်ဆောင်ပေးပါရစေ Thank you.
ဒီနေ့ကျွန်တော်တို့ဒီပြန်လိုက်တာပါခင်ဗျာဟုတ်ကဲ့ဟုတ်ပြီနော်ဟုတ်ကျွန်တော်အစူလေးဆိုပြမယ်မှန်ပါအတန်လေးကတော့နည်းနည်းနားနေပါတယ်ခင်ဗျာဟုတ်ဟုတ်တယ်နော်ရတဲ့အတန်လေးနဲ့ကြိုးစားပြီးကျွန်တော်ဆိုပေးပါဟုတ်ကဲ့ဆရာဟုတ်တယ်နော်ဟုတ်ဘယ်တစ်ချက်လဲဆိုတော့ကိုလွန်ကိုဆိုခဲ့တဲ့ချစ်ကြိုးခဲ့လေးတကူမှာခင်ဗျာမှန်ပါ มูนี่เยเดมันใส่ในเปลี่ยนเวเดลีตะกูลีกูจีออติเรียตะกูยาไล่ไปเวอุปมาซอจาบาซอปงไก่ในยาเมใช้ไล่เตลีตะกูเยเกวมูซุนเด็งเปียสีกาลามิงกีตุลุตะกูตุติจีนี่ดิไลตะกูดอตรีเปจีเน ตุกุตุติจีนี่ดิไลตะกูดอตรีเปจีเน่จูมะบาเวเปลุเปลี่ยนมะเลยเวมูยี่ยะเลยมันซวยเนเปียนเวเลยลีตะกูลีกูจีออติเรียตะกูยาไล่ไปเวอุปมาซอจาบาซอปงไก่ในยาเมใช้ไล่เตลีตะกูเยเก โอ้สุดเดียวสีกาลามิงจีตุลุตุกุตุติจีนี่ดิเลยตะกุดอตรีเปจีนี่จูมะบาเวเปลุเปลี่ยนมะเลยเวเลยตะบิกินเลยชีวิตเดนี่ดิเมจูกุมีบอดิตะกุลีเยเวเลยตะบิกินเลยชีวิตเดนี่ดิเมจูกุมีบอดิตะกุลี ကြူလီနေလီတကူလီကံကြမ္မာတန်ရာရောင်းလေလေမြောင်းမှာစိုးပြီးွားရင်မောင်ကျူးမြေကိုမိသားသူရဲ့လီတကူဆိုတာစက်ကူလေးကပြစ်လာတာမို့ဘဝဟောင်းကိုတော့မပြီးတင်ပါရင်အခုတော့ကွယ်တမှုကြောင့်အတွင်အချစ်စိမ့်နေမြတ်တာအမျိုးလေးရပင်းကျူးလီပြက်လိုက်တာလား ကြင်ကပြမာတာကိုအစ်တော်ရဝေးတွားလို့တဲ့မောင်ကျူးလေးနေလေဒီကလေးကံကြမ္မာတန်တရားကြောင့်အလဲလွေမြောင်းမှာစိုးမိပါရဲ့မောင်ကျူးမြေကိုမိသားသူရဲ့ဒီကလေးဆိုတာဆက်ကလေးကဖြစ်လာတာဟုတ်ဘဝအောင်ကိုတော့မသိသင်ပါနဲ့အခုတော့ကွယ်တမှုကြောင့်အတွင် ချစ်စိမ့်တဲ့မျက်နှာအမျိုးနဲ့ရေပင်ကျိုးလေးပြက်လိုက်တာလားရေပင်ကျိုးလေးပြက်လိုက်တာလားဝေးဝေးလေးတမိကင်းတွေရွှေဝေးတဲ့ဒီနေမဲကျိုးကူမိဘဒီကလေးရဲ့ကျိုးကူမိဘဒီကလေးရဲ့ဝေးလေးတမိကင်းတွေရွှေဝေးတဲ့ဒီနေမဲကျိုးကူမိဘဒီကလေးရဲ့ ဘာလို့လဲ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 လ